ြို့ပရိသတ်ကြီးမင်္ဂလာပါဖြို့ lifestyle ရဲ့အရေးသွေးမြင့်မဆုများခန္ဓာကနေပရိသတ်ကြီးအတွက်စိတ်ဝင်စားစရာအကြောင်းအရာများကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်အခုဒီနေ့ပြောမယ့်အကြောင်းအရာကတော့အတိမတ်ပြုခြင်းလိုအပ်ချက်တွေကိုဘလို့ပြင်ဆင်ကြမလဲဆိုတဲ့အကြောင်းဖြစ်ပါတယ် Maslow's hierarchy of needs theory ကိုအတိုချုံးပြီးတော့ပြန်ပြောပြချင်ပါတယ်เนาะMaslow ကလူသားတွေရဲ့လိုအပ်ချက်တွေကိုအလွန်ငါးလွှာအဖြစ်ခွဲခြားထားပါတယ်။ဟိုအောက်ဆုံးမှာရှိတဲ့အလွန်ကတော့ physiological needs လို့ခေါ်တဲ့အသက်ရှင်ဖို့အတွက်လိုအပ်တဲ့လိုအပ်ချက်တွေဖြစ်ပါတယ်။ဥပမာလေ၊ရေ၊အစားအသောက်စသဖြင့်ပေါ့နော်။နောက်ဒုတိယအနေနဲ့ကတော့စိတ်ချလုံခြုံမှုလိုအပ်ချက် safety needs တွေဖြစ်ပါတယ်။တတိယအဆင့်မှာတော့ love and belonging ဆိုတဲ့ချစ်ခြင်းမေတ္တာလိုအပ်ချက်ဖြစ်ပါတယ်။စတုထအဆင့်မှာတော့အတိမတ်ပြုခြင်းလိုအပ်ချက် esteem needs တွေဖြစ်ပြီးတော့အမြင့်ဆုံးအဆင့်မှာတော့ self actualization ဆိုတဲ့ဆန္ဒနဲ့ဘဝတထထဲကြခြင်းတဲ့လိုအပ်ချက်ဖြစ်ပါတယ်အခုစတုထအဆင့်အကြောင်းကိုပြောပါမယ်လူတစ်ယောက်နဲ့တစ်ယောက်မွေးဖွားကြီးပြင်းလာတဲ့အခြေအနေချင်းတူတယ်ဆိုရင်တော့မှလိုလားချက်ချင်းတူခြင်းမှလည်းတူပါလိမ့်မယ်ဒီအဆင့်မှာတော့အခြေခံလိုအပ်ချက်တွေကနေကျော်လွန်ခဲ့ပြီဖြစ်တဲ့အတွက်ကြောင့်မို့လို့စိတ်ပိုင်းဆိုင်ရာလိုအပ်ချက်တွေပို့ပြီးတော့များလာပါတယ်။ဒါကြောင့်မို့လို့လူတစ်ယောက်နဲ့တစ်ယောက်လိုလားချက်တွေလိုအပ်ချက်တွေလည်းပို့ပြီးတော့ကွဲပြားလာပါတယ်။အခြေခံလိုအပ်ချက်တွေဖြစ်တဲ့ physiological needs နဲ့ safety needs တွေကိုဖြည့်ဆည်းခဲ့ပြီးလို့ထိုက်တဲ့အနေတစ်ခုကိုရောက်လာပြီးဆိုပါတော့။ဒါဆိုရင် love and belonging ဆိုတဲ့ဒီချစ်ခြင်းမေတ္တာလိုအပ်ချက်တွေကိုဆက်လက်ဖြည့်ဆည်းခဲ့ပါပြီ။အခုအချိန်မှာတော့ကိုနှစ်သက်ရာအဝန်အဝိုင်းထဲမှာဝင်ဆက်တဲ့သူတယောက်ဖြစ်လာပါပြီဒီလိုဝင်ဆက်တဲ့သူတယောက်ဖြစ်လာတဲ့အခါမှာလည်းပဲလူသားပိသစွာနောက်ထပ်လိုအပ်ချက်တွေရှိလာပါသေးတယ်အဲ့ဒါကတော့အများတန်းသူတယောက်မဟုတ်ပဲနဲ့အများထက်ပိုပြီးတော့တော်တဲ့လူသူတစ်ပါးကောင်းကျိုးပိုပြီးဆောင်နိုင်တဲ့သူဂုံတွေပိုပြီးရှိတဲ့သူဖြစ်ချင်လာတာဖြစ်ပါတယ်ဒါကလည်းပဲသူများထက်တနေရာရာမှာပိုပြီးတော်နေတယ်ပိုပြီးတာနေတယ်ဆိုရင်လူတယောက်ကို feel good factor ဆိုတဲ့ဒီစိတ်ထဲမှာပို့ပြီးတော့ခံစားရကောင်းစေတယ်လေဒါကြောင့်မို့သူများထက်ပို့ပြီးတာကျင်တဲ့စိတ်သူများထက်ပို့ပြီးအများကျိုးဆောင်ကျင်တဲ့စိတ်ဒီလိုစိတ်တွေရှိလာကြတာပါပဲတနည်းအားဖြင့်တော့ငွေတစ်ခုတည်းအတွက်ရုန်းကန်နေရကနေကိုယ့်ပတ်ဝန်းကျင်ကိုဘလို့ကောင်းကျိုးပြုရမလဲဆိုတာကိုကြည့်နိုင်လာတဲ့သဘောတရားမျိုးလေးတွေလည်းရှိပါတယ်အဲ့ဒီ esteem needs တွေပြည့်ဖို့အတွက်အချို့လူတွေကရုပ်ဝတ္ထုပစ္စည်းတွေနဲ့ဖြည့်ဖို့ကြိုးစားကြတယ်။ဥပမာဟိုမြင်လိုက်တာနဲ့ဝေါ့ဆိုဖြစ်သွားမဲ့ကားကြီးမျိုးကိုစီးချင်စီးမယ်။ဒါမှမဟုတ်ရင်လည်းအင်မတန်ခန့်ညားတဲ့အိမ်ကြီးနဲ့နေမယ်။သို့မဟုတ် branded goods တွေကိုအမြဲတမ်းဝတ်ဆင်အသုံးပြုမယ်။အစရှိသဖြင့်ပေါ့နော်။တချို့ကကြတော့ပညာကိုအဓိကပိုထားတဲ့သူတွေမှာတော့ပညာနဲ့ပတ်သက်ပြီးဘွဲတွေတစ်ခုပြီးတစ်ခုယူမယ်။အဲဒါမှမဟုတ်လို့ရှိရင်လည်းအလုပ်ထဲမှာဆိုရင်တော့ယာတူးကုန်တူအစရှိတာတွေကိုပို့ပြီးတော့ဦးစားပေးလာမယ်ရက်ွက်ထဲမှာဆိုရင်တော့ရက်ရွာကောင်းကျိုးဆောင်မယ်ပေါ့ဒီလိုပြောတဲ့အခါမှာအများအတွက်အကျိုးဖြစ်စေခြင်းနဲ့ဆန္ဒပါသလိုမိမိရဲ့ esteem needs ကိုဖြည့်ခြင်းနဲ့ဆန္ဒလည်းနှစ်ခုအတူပူးတွဲပြီးရှိနေနိုင်ပါတယ်လူတစ်ယောက်နဲ့တစ်ယောက်အများကျိုးဆောင်ခြင်းနဲ့စိတ်ကပိုများမလားဒါမှမဟုတ်ရင်ကိုယ့်ရဲ့ esteem need ကိုဖြည့်ဆည်းနေတာလားဆိုတာတော့တစ်ယောက်နဲ့တစ်ယောက်မတူနိုင်ပါဘူးเนาะရှင်တန်ရေးအတွက်ဘဝကိုကြကုတ်ကြကဲစူးစားခဲ့ကြရတဲ့သူတွေတောင်မှထိုက်တဲ့အဆင်ပြေမှုလေးရှိလာတဲ့အခါမှာအများအတွက်အကျိုးပြုခြင်းနဲ့စိတ်ကလေးတွေရှိလာတတ်ပါတယ် esteem needs တွေကိုဖြည့်ဆည်းဖို့အတွက်ကငွေထက်စာရင်စုတစိတ်တွေအတိမတ်ပြုမှုတွေကပို့ပြီးတော့အရေးပါပါတယ်ကိုကိုကိုပြန်ပြီးသုံးသပ်ကြည့်ပါကိုယ့်ရဲ့ဘဝမှာလည်းဒီ esteem needs ကိုဖြည့်ဆည်းခြင်းတဲ့ဆန္ဒတွေလိုအပ်ချက်တွေရှိပါတယ်အဲ့ဒီလိုကိုယ့်ရဲ့ esteem needs တွေကိုဖြည့်ဆည်းဖို့စ조사ကြတဲ့အခါမှာဒီအချက်ကလေး၃ချက်ကိုတော့သတိပြုစေချင်ပါတယ်နံပါတ်၁ကတော့ healthy esteem ဆိုတဲ့ကိုယ့်ကိုယ်ကိုရှုမြင်မှုမှန်ကန်အောင်ကောင်းမွန်တဲ့ရှုမြင်မှုရှိအောင်အားထုတ်ဖို့ဖြစ်ပါတယ်ဘဝရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းနိုင်လာတာနဲ့အမျှကိုယ့်ကိုယ်ကိုရှုမြင်တဲ့စိတ်ကလည်းပြောင်းလဲကောင်းပြောင်းလဲနိုင်ပါတယ်ဒါပေမဲ့လူတွေမှာအခြေခံအားဖြင့်ပြောရမယ်ဆိုရင်တချို့လူတွေကအစကတည်းကကိုကိုကိုအထင်ကြီးတတ်တဲ့သူတွေရှိပါတယ်။တချို့လူတွေကကြတော့နေရာတကာကိုကိုကိုနှိမ့်ချပြီးမြင်တတ်တဲ့သူတွေရှိပါတယ်။အ
အရင်ကတည်းကကိုကကိုကိုကိုအထင်ကြီးတတ်တဲ့သူဆိုရင်အခုလိုမျိုးထိုက်သင်းသလောက်စ조사အောင်မြင်လာပြီးတဲ့နောက်မှာဆိုရင်မောက်မာတာတွေမာနကြီးတာတွေလည်းဖြစ်ကောင်းဖြစ်သွားနိုင်ပါတယ်ဒီတော့ကိုယ့်ရဲ့မိမိကိုကိုရှုမြင်ပုံကိုနားလည်အောင်သုံးသပ်ဖို့လိုအပ်ပါတယ်ကိုကိုကိုမြင့်မြင့်မမမြင်လွန်းတဲ့အခါမှာကြွားဝါတာတွေဟန်လုတာတွေဒါမျိုးတွေများလာပြီးတော့မပြေဝတဲ့သဘောကိုတက်ရောက်သွားနိုင်လို့ဖြစ်ပါတယ်နောက်တစ်ဖက်မှာကြတော့ကိုကိုကိုဘလောက်ပဲစ조사ပြီးအားထုတ်လာပေမဲ့အစတည်းကကိုကိုကိုနှိမ်ချပြီးတော့မြင်တတ်တယ်ကို့မှာရှိတဲ့အရှိတဲ့ short ပြီးတော့တွက်တတ်တယ်ဆိုတဲ့လူတွေမှလည်းအခက်ခဲတစ်ခုရှိပါတယ်အဲ့ဒါကကြတော့ကိုကဥဆောင်ဥရွေးပြုရမယ့်အနေထားကိုရောက်လာပြီဒါပေမဲ့လူတွေကြားမှာရဲရဲတင်းတင်းဥဆောင်နိုင်တဲ့စိတ်အခြေအနေကိုမရရှိနေတာမျိုးပေါ့နော်အဲဒီလိုလူမျိုးတွေကဘယ်လိုခါမှပို့ပြီးသိတာမလဲဆိုရင်ဥပမာအာတိတ်တော်တာပဲလို့ချီးကျွမ်းလိုက်ရင်တောင်မှမတော်ပါဘူးဗျာကံကောင်းသွားတာပါလို့ပြောတတ်တဲ့သူတွေပေါ့ကို့အတွက်ထိုက်သင့်တဲ့အတိမတ်ပြုမှုချီးကျူးမှုကိုတစ်ဖက်ကကြည့်ရင်လိုချင်တယ်တစ်ဖက်ကကြည့်ရင်လက်မခံနိုင်ဘူးလက်မခံရဲဘူးဖြစ်နေတဲ့အနေအထားမျိုးပေါ့နော်တကယ်တော့ကိုကရှေ့ကိုတက်ပြီးတော့ဥဆောင်ဥရွယ်ပြုရမယ့်အနေအားကိုရောက်နေပြီဥဆောင်ဥရွယ်ပြုနိုင်တဲ့စွမ်းရည်လည်းရှိနေပြီဒါပေမဲ့မိမိရဲ့စိတ်အခံကကိုကိုကိုရှုမြင်မှုကကို့အရှိတ်ပို့ပြီးနှိမ်ချပြီးမြင်နေတဲ့အတွက်ကြောင့်မလို့ရှေ့ကလည်းဥမဆောင်နိုင်နောက်ကလည်းမလိုက်နိုင်ဒီလိုဖြစ်ပြီးတော့ဟိုမရောက်ဒီမရောက်နဲ့ဒုက္ခရောက်တတ်ပါတယ်လူတိုင်းဟာအာတကျက်ရှိတယ်လို့အားနေချက်လည်းရှိတယ်အစစအရာရာ perfect ဖြစ်အောင်အမြဲတမ်းပြည့်ပြည့်စုံကောင်းမွန်နေအောင်စူးစမ်းတာထက်ကိုယ့်ရဲ့လက်ရှိအခြေအနေကနေအကောင်းဆုံးလုပ်နိုင်ဖို့စူးစမ်းတာကသာလျှင်မှန်ကန်တဲ့နည်းလမ်းဖြစ်ပါတယ်ဒါကြောင့်ကိုကိုကိုအထင်ကြီးလွန်းတာမကောင်းသလို short တွေလွန်းတာလည်းမကောင်းပါဘူးမှန်ကန်သောအမြင်ရှိဖို့အရေးကြီးပါတယ်ဒုတိယတစ်ချက်ကတော့ self confidence ဆိုတဲ့ကိုယ့်ကိုယ်ကိုယုံကြည်မှုဖြစ်ပါတယ်။ဒီယုံကြည်မှုကတော့အောက်ခြေလိုအပ်ချက်တွေကိုဖြည့်ဆည်းခဲ့ပြီးထိုက်သင့်တဲ့ပြည့်စုံမှုတစ်ခုရှိပြီးအဲ့ဒီအချိန်မှာကိုယ်လှုပ်ချင်တာကိုလှုပ်လို့ရပြီဆိုတဲ့အခြေအနေကိုရောက်နေပြီဖြစ်ပါတယ်။ဒါပေမဲ့ကိုယ်လှုပ်ချင်တာကိုလှုပ်ဖို့အတွက်ကို့မှာလုံလောက်တဲ့ self confidence ရှိမနေလို့အခက်အခဲတွေ့ရတာတွေလည်းရှိနိုင်ပါတယ်။ဒီနေရာမှာကျွန်မရဲ့ဘဝအကြောင်းလေးကိုပြောပြချင်ပါတယ်။ကျမကိုယ်တိုင်ကလည်းဟိုးအနေဆုံးအစင်းကနေဂျကုတ်ဂျကဲစူးစမ်းပြီးတော့ကိုယ့်ရဲ့ဘဝလိုအပ်ချက်တွေကိုဖြည့်ဆည်းခဲ့ရတဲ့သူဖြစ်ပါတယ်။အခြေအနေတစ်ခုကိုရောက်လာတဲ့အခါမှာမိသားစုအတွက်လုံလောက်တဲ့ထောက်ပံ့မှုကိုပေးနိုင်ပြီ။မိဘတွေနေဖို့အတွက်သူတို့အိမ်လေးကိုလည်းပိုကောင်းအောင်လုပ်ပေးနိုင်ပြီဆိုတဲ့အချိန်မှာကျမကကိုကိုကိုလုပ်ရမယ့်အလုပ်တွေပြီးမြောက်သွားပြီလို့ခံစားရပါတယ်။အဲ့ဒီအချိန်မှာကိုကစိတ်ထဲမှာငါသေးလို့ရပြီလို့တောင်ခံစားမိပါတယ်။ဒီလိုခံစားမိတဲ့အခါကျတော့တကယ်တမ်းဆိုရင်ကိုဘဝအတွက်ကိုဟာ confidence ရှိရှိနဲ့ကိုလှုပ်ချင်တာတွေကိုလှုပ်ဖို့အတွက်အခွင့်အရေးရလာပြီဆိုတဲ့အခြေအနေဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီအခွင့်အရေးကိုချက်ချင်းမဆုတ်ကင်ရဲပါဘူး။ဘာကြောင့်လဲဆိုတော့ငါကကိုလှုပ်ချင်တာတွေအတွက်ကိုလှုပ်တဲ့နာတွေကိုစွန့်ပစ်ခဲ့မယ်ဆိုရင်ဖြစ်နိုင်ပါမလား။အဆင်ပြေပါမလား။အလုပ်အနေနဲ့ရောဆက်ပြီးတော့ရပ်တည်နိုင်ပါမလားဆိုတဲ့ဒီတန်တရားတွေရှိခဲ့လို့ပါပဲ။ဒါပေမဲ့အချိန်ယူတေချာစဉ်းစားပြီးကိုဘာကိုလှုပ်ချင်တာလဲအဲ့ဒီအချိန်မှာတော့ကျမကနိုင်ငံရက်ချားမှာနေတဲ့သူဖြစ်တဲ့အတွက်နိုင်ငံညားမှာပဲဆက်နေမလားမြန်မာပြည်ကိုပြန်မလားဆိုတာတွေကိုဆုံးဖြတ်ရမယ်ဆုံးဖြတ်လို့ရတဲ့အချိန်လည်းဖြစ်ခဲ့ပါတယ်အဲ့ဒီတော့ကိုလိုချင်တဲ့ဘဝကိုတေချာသုံးသက်ဆုံးဖြတ်ပြီးတော့မှအိမ်ပြန်ဖို့အတွက်ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ဒီလိုမျိုးဘဝအတွက်ကြီးမားတဲ့အပြောင်းလဲတစ်ခုလုပ်ဖို့အတွက် self confidence ကအရေးကြီးပါတယ် esteem needs တွေကိုဖြည့်ဆည်းဖို့အတွက်self confidence ကလည်းတစ်ဖက်တစ်လမ်းကနေအထောက်အကူပြုတယ်ဆိုတာကိုအသိပံ့ပြုထားစေချင်ပါတယ်တတိယတစ်ချက်ကတော့ others esteem ဆိုတဲ့သူတစ်ပါးကကိုယ့်ကိုရှုမြင်တဲ့ရှုမြင်ပုံဖြစ်ပါတယ်ကိုကဘဝမှာရုန်းကန်မှုတွေလည်းကြော်ဖြတ်ခဲ့ပြီးထိုက်သင့်တဲ့အောင်မြင်မှုတွေလည်းရရှိခဲ့ပြီးဆိုတော့သူတစ်ပါးကလည်းကိုယ့်ကိုကောင်းသောအမြင်တွေရှိစေချင်လာပြီပေါ့လူတိုင်းကရေပူရထားတဲ့အသိပံ့ပြုမှုမျိုးဆိုတာထက်ကိုပို့ပြီးတော့တန်ဖိုးထားတဲ့အဖွဲအစည်းလူပုဂ္ဂိုလ်ရေစီကလာတဲ့အတိမတ်ပြုမှုမျိုးကိုလည်းပို့ပြီးလိုလာပါတယ်။ဥပမာပြောရမယ်ဆိုရင်အင်ဂျင်နီယာအလုပ်တွေ၊ဆေးပညာအလုပ်တွေ၊သုတင်သဏ္ဍာန်အလုပ်တွေအဲ့လိုလုပ်ငန်းမျိုးတွေမှာဆိုရင်တချို့တမွေးဝမ်းကြောင်းပညာတွေမှာပေါ့နော်။ပညာရှင်အချင်းချင်းအတိမတ်ပြုတာဒါမှမဟုတ်ရင်လည်းပညာရှင်တွေစုပြီးဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေကအတိမတ်ပြုတာကိုပို့ပြီးတော့တံမိုးထားလာပါတယ်။လူပုဂ္ဂိုလ်တဦးတယောက်ချင်းစီဆိုရင်လည်းကိုကခင်မင်လေးစားရတဲ့ဆရာတွေကိုယ့်ထက်ပိုပြီးတက်ကြီးဝါကြီးပြီးကိုအမြဲတမ်းမျက်နှိုးတံမိုးထားရတဲ့သူတွေအဲ့ဒီလိုလူတွေကကိုယ့်ကိုအတိမတ်ပြုတာကိုပို့ပြီးတော့
တမိုးထားကြပါတယ်အလုပ်ခွင်ထဲမှာဆိုရင်လည်းပဲကိုယ့်ရဲ့အထက်အရာရှိအဲဒါမှမဟုတ်ရင်လုပ်ငန်းအခွင့်မှာအများကလေးစားတဲ့သူစရှိတဲ့သူတွေကကိုယ့်ကိုအတိမတ်ပြုတာကိုကျေနပ်ကြပါတယ်သူများကကိုယ့်ကိုအတိမတ်ပြုတာကိုပိုတန်ဖိုးထားလာတယ်လို့ပဲကိုကိုတိုင်ကသူများကိုအတိမတ်ပြုဖို့မှလည်းတတိကြီးကြီးထားတတ်လာတဲ့သဘာဝလည်းရှိပါတယ်ဒါကြောင့်မို့လို့ကိုကိုတိုင်ကလည်းသူများကိုအတိမတ်ပြုတော့မယ်ဆိုရင်အဲ့ဒီအတိမတ်ပြုတဲ့ကိစ္စဟာထိုက်တန်တဲ့အတိမတ်ပြုမှုဖြစ်ဖို့ပြီးရင်တကယ်တလေးတစားနဲ့အတိမတ်ပြုဖို့တွေကိုလည်းတစ်ဆက်တည်းမှာစ조사လာကြပါတယ်ကိုကသာချီးမွမ်းလိုက်တယ်နောက်ွယ်ရမှာဒါကိုဂုံမယူပဲနဲ့ရည်စရာအလုတ်ခံရမယ့်အဖြစ်မျိုးကိုရှောင်ဖို့တွေလည်းစ조사လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီအတိမတ်ပြုခြင်းလိုအပ်ချက်တွေကိုဖြည့်ဆည်းဖို့အတွက်အချက်၃ချက်ကအရေးကြီးပါတယ်ပထမတစ်ချက်ကတော့မိမိကိုယ်ကိုရှုမြင်မှုမှန်ကန်ဖို့ဖြစ်ပါတယ်တကယ်ရှိတာထက်ပိုပြီးအထင်မကြီးတင်သလိုတကယ်ရှိတာထက်ရှော့ပြီးတော့လည်းမတွက်တင်ပါဘူးဒုတိယတစ်ခုကတော့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိဖို့ဖြစ်ပါတယ်ဒီအချိန်မှာကိုဟာထိုက်တဲ့နယ်ဘဝခရီးကိုဖြတ်တန်းခဲ့ပြီးထိုက်တဲ့နယ်ပြည့်စုံမှုကိုရရှိခဲ့ပြီးဖြစ်တဲ့အတွက်ကြောင့်ကိုလိုချင်တာကိုတကယ်ရရဲ့တင်းတင်းလက်ခံပြီးတော့လှုပ်ဆောင်ဖို့အတွက်အချိန်ကြပြီအဲ့ဒီအတွက် self confidence ကိုအပြည့်အဝအသုံးချသင့်တဲ့အချိန်ဆိုတာကိုနားလည်သင်ပါပြီနောက်ဆုံးတစ်ခုအနေနဲ့ကတော့သူတစ်ပါးရဲ့ရှုမြင်မှုကိုအလေးထားလာတဲ့အချိန်ဖြစ်တယ်ဆိုတာကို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 သိထားဖို့ဖြစ်ပါတယ်ရှေ့ဗီဒီယိုတွေမှာလည်းစိတ်ဝင်စားစရာအကြောင်းအရာတွေကိုဆက်ပြီးတော့ပြောပြသွားမှာဖြစ်တဲ့အတွက်ကြောင့်ဗျို့ lifestyle ရဲ့ရည်သွေးမြင့်မှတ်စုများကဏ္ဍကိုစောင့်မျှော်ကြည့်ရှုကြပါအောင်နော်